ပြိုးလွင်စစ်တပ်လျက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင့်မှတက်သေးဝင်လို့သူမရှိတာကြောင့်တက်သားတဲ့ဒိုကိုငွေကျပ်၁၀သိန်းပေးခေါ်ယူဖို့အရာရှိနဲ့စစ်တီလာစာများမှငွေများဖြတ်တောက်လိုက်တဲ့တဲ့တွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြိုးလွင်မြို့ရှိစစ်တပ်လျက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင့်မှတက်သေးဝင်လို့သူမရှိတာကြောင့်တက်သားတဲ့ဒိုကိုငွေကျပ်၁၀သိန်းပေးခေါ်ယူဖို့အရာရှိနဲ့စစ်တီများ၏လာစာများကိုဖြတ်တောက်လျက်ရှိကြောင်းစစ်တပ်သတင်းရင်းမြစ်များကပြောဆိုပါရယ်။စစ်အာဏာသိမ်းပြီးနောက်မှစတင်၍စစ်တပ်ထဲသို့ဝင်လို့သူမရှိတော့ဘဲတပ်သားတစ်စုဆောင်ရန်ခက်ခဲလာကြောင်းတမတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင်းပြိုးလွင်မှာလည်းတပ်သားတစ်မရှိတော့တာကြောင်းပြင်ပမှလူငယ်များကိုငွေကျပ်၁၀သိန်းပေး၍တပ်ထဲသို့ခေါ်ယူရကြောင်းတပ်သားတစ်စုဆောင်ရေးအတွက်အရာရှိနဲ့စစ်သည်များ၏လာစာများကိုတမတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင်းပြိုးလွင်မှာကျောင်းအုပ်ဘုံမူကြီးထွန်းထွန်းကဖျက်တောက်လျက်ရှိကြောင်းသိရပါတယ်။ကျောင်းအုပ်ကြီးဘုံမူကြီးထွန်းထွန်းကအာဏာသိမ်းပြီးတဲ့အချိန်ကစလို့လာစင်လာတိုင်းစစ်သည်များ၏လာစာတွေကနေတပ်သားတစ်ကြီးကိုအချိုးကျဖျက်တောက်စေပါတယ်။တလားနဲ့တလားဖြတ်တောက်တဲ့ပမာဏမတူညီဘူးရဲဘော်တဲ့တယောက်ကိုငွေ100သိန်းလောက်ပေးဝယ်ရတယ်လို့စစ်ဘက်သတင်းရင်းမြစ်ကပြောပါတယ်တမတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင့်ပြိုးလင်မှာလာစာများကိုဖြတ်တောက်ရမှာရဲဘော်စစ်တီမှာတက်ချက်ကြီးအဆင့်ထိတလားလျက်2000ချက်ဒုရာဂံဘုံမှာရာဂံဘုံအဆင့်ထိလာစင်3000ချက်ဖြတ်တောက်ပြီးလိုအပ်သောငွေများကိုရာရှိများရဲ့လာစာအတွင်မှဖြတ်တောက်လျက်ရှိကြောင်းသိရပါတယ်အခုမက်ရှလာနဲ့အေဘီလာလာစာမှာရာရှိစစ်တီတွေရှိကအကုန်ဖြတ်တယ်တက်သားတက်စုဖို့လိုတဲ့ငွေကျန်လုံးငွေများကိုရရှိငွေတွေကစိုက်ပေးရပါတယ်တက်သားတက်ကငွေမပေးရင်မရတော့ငွေပေးပြီးစစ်သားတက်ရှာနေရတယ်လို့စစ်တဲ့သတင်းရင်းမြစ်ကဆိုပါတယ်တက်မတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင့်ပြည်ဦးလမှာစစ်တီများထွက်ပြေးမှုများပြားနေပြီးစစ်တီတယောက်ထွက်ပြေးလျင်ရဲဘော်တတယောက်ကိုအစားထိုးအဖြစ်ကျန်သူများကဝိုင်းဝန်းရှာဖွေရသည့်စနစ်ကိုဖော်ဆောင်နေကြောင်းသိရပါတယ်တက်မတော်လျှက်စစ်နဲ့စစ်မှုအင်ဂျင်နီယာကြောင့်ပြည်ဦးလဟာနောက်တန်းအထိုင်တက်ဖြစ်တော့လေလက်ရှိမှာရှေတန်းသို့ဆေးလွတ်မှုများရှိနေခြင်းတက်တွင်းဖိနှိပ်မှုများများပြားနေခြင်းတို့ကြောင့်ထွက်ပြေးသည့်စစ်သည်များများပြားနေပြီးလက်ရှိမှာခွင့်မဲ့ထွက်ပြေးတဲ့စစ်သည်6ဦးရှိနေကြောင်းသိရပါတယ်ဆက်လက်ပြီးမုံတိုင်းတဲ့မြန်မာပြည်သူများကိုအကူအညီပေးရန်ထိုင်းခြားကာလအစိုးရနဲ့နိုင်ငံတကာကိုရွေးကောက်ပွဲအနိုင်ရ Move Forward Party ခေါင်းဆောင်တောင်းဆိုလိုက်တဲ့တဲ့မှာမုခါမုံတိုင်းတဲ့မြန်မာပြည်သူများကိုအကူအညီပေးကြပါရန်ထိုင်းခြားကာလအစိုးရနဲ့နိုင်ငံတကာအတိုင်းဝိုင်းကိုရွေးကောက်ပွဲအနိုင်ရ Move Forward Party ခေါင်းဆောင်ပီတာလင်ချိုရက်ကသူ့ရဲ့လူမှုကွန်ရက် Twitter မှာတစ်ဆင့်တောင်းဆိုလိုက်ပါတယ်။ရွေးကောက်ပွဲအနိုင်ရဝန်ကြီးချုပ်အသစ်ဖြစ်အဆိုပြုထားသောပီတာလင်ချိုရက်ကအချက်၃ချက်ကိုအဓိကဖော်ပြပြီးမြန်မာပြည်သူများနဲ့အတူစာနာကြောင်းမုံတိုင်းတဲ့ပြည်သူများအကူအညီများအများဆုံးရရှိစေရေးဆောင်ရွက်ရမည်ဖြစ်ကြောင်းထုတ်ပြန်ပြောဆိုပါတယ်။မြန်မာပြည်သူတွေအထူးသဖြင့်မုခါမုံတိုင်းကြောင့်အသက်အိုးအိမ်စီးစိမ်ပျက်စီးခဲ့ရတဲ့ပြည်သူတွေနဲ့အတူကျွန်တော်ဒီနေ့မှမျှဝေခံစားတဲ့စိတ်အာရုံနဲ့အတူမေတ္တာပို့ဆုမွန်ကောင်းတောင်းပါရယ်။မုံတိုင်းပြည်ထံကြောင့်ထိခိုက်ခံစားခဲ့ရတဲ့ပြည်သူတွေကိုလူသားချင်းစာနာတဲ့အကူအညီတွေပေးရမှုကိုအစောလျင်အများဆုံးဆောင်ရွက်ဖို့ထိုင်းနိုင်ငံဂျာကာလာအစိုးရနဲ့နိုင်ငံတကာတိုင်းဝန်ကိုကျွန်တော်တောင်းဆိုပါရယ်။တည်ရှိရှင်ရည်တမျှအကူအညီလိုအပ်နေတဲ့မုံတိုင်းပြည်ဒုက္ခသည်တွေကိုဦးစားပေးအနေနဲ့ပထမဆုံးထောက်ပံ့တွေပေးရမှာပါ။ဒါဟာဝန်ကြီးချုပ်အသစ်ဖြစ်ရွေးကောက်ခံထားရတဲ့ကျွန်တော်ရဲ့နိုင်ငံခြားရေးမူဝါဒအသစ်နဲ့ကန့်ညီတဲ့တောင်းဆိုချက်ဖြစ်ပါတယ်လို့ထိုင်းနိုင်ငံရွေးကောက်ပွဲနိုင်ရ Move Forward Party ခေါင်းဆောင်ပီတာလင်ချိုရက်ကပြောဆိုလိုက်ပါတယ်။မြမအရေးနဲ့ပတ်သက်ပြီးအရေးပါတဲ့အင်အားစုတိုင်းကဆက်သွယ်ညှိနှိုင်းရမှာဖြစ်ပြီးလူသားဘဝလုံခြုံရေးအခြေခံမူဝါဒနဲ့ဆောင်ရွက်ရမယ်လို့၎င်းကဆိုပါတယ်။မြမနိုင်ငံဆိုင်ရာကျွန်တော်ရဲ့မူဝါဒဟာလူသားဘဝလုံခြုံရေးစဉ်းစားချက်ပေါ်အာရုံစိုက်ပြီးအရေးပါတဲ့အင်အားစုတိုင်းနဲ့ဆက်သွယ်ညှိနှိုင်းမယ်မူဝါဒဖြစ်ပါတယ်။ဒီလူသားဘဝလုံခြုံရေးအခြေခံတဲ့မူဝါဒမှာလူသားချင်းစာနာထောက်ထားမှုအပိုင်းရောစီးပွားရေးဘဝလုံခြုံတိုးတက်ရေးအပိုင်းတွေပါပါဝင်ပါတယ်။ဒီမူဝါဒကိုအကောင့်ထည့်ဖော်ရမှာထိုင်းမြန်မာနိုင်ငံအာဆီယံအဖွဲ့ကြီးတခုလုံးအပြင်နိုင်ငံတကာအသိုက်အမြုံအတွက်ပါအပြန်အလှန်ငြိမ်းချမ်းရေးနဲ့တရားဝါပြောရေးကိုဆောင်ကျဉ်ရရှိစေရေးဆိုတဲ့အမြင်နဲ့အကောင့်ထည့်ဖော်ဆောင်ရွက်မှာဖြစ်ပါတယ်လို့ထိုင်းနိုင်ငံရွေးကောက်ပွဲအနိုင်ရ Move Forward Party ခေါင်းဆောင်ပီတာလင်ချိုရက်ကမြန်မာဘာသာနဲ့သူ့ရဲ့ Twitter လူမှုကွန်ရက်မှာသတင်းထုတ်ပြန်ထားပါတယ်။မနိုင်ဝန်ပြလာနေတော့မရောက်နိုင်တဲ့ဂျိုကိုဝီရဲ့ Devil's Bargain မိုခါမော်တိုင်းကြောင့်မိသူဟာအစိုးရအစ်စ်ဖြစ်တယ်လဲဆိုတာကိုတက်သေးပြနိုင်ခဲ့တယ်လို့မရောက်နိုင်ကမခန့်ချင်စိတ်နဲ့ကြွေးကြော်ခဲ့တော့လဲထို့စကားသည်သူ့အနေနဲ့စိတ်ထဲကမိမြထီမခန့်ချင်မခန့်တာဖြစ်နေသည်နဲ့အမျိုးသားညီညွတ်ရေးအစိုးရ၏ခြေလက်များတွက်လာနေမှုကိုထုတ်ဖော်ဝန်ခံလိုက်သလိုဖြစ်သွားခဲ့ရသည်ကိုတော့ရိပ်ဆားမိဟန်မတူပဲအာဏာသိမ်းအဖွဲ့သည်နှစ်နှစ်ကျော်လာသည့်တိုင်တိုင်းပြည်ကိုပိုင်ပိုင်နိုင်နိုင်စုခိုင်ထားနိုင်ခြင်းမရှိသေးသည်သာမကလူတို့ထောက်ခံမှုလည်းတိုး၍ရမလာသေးအပြင်သူတက်များဘက်ကအသေးပြောင်များသထက်ပင်များလာနေပြီးထိုအချောင်းကိုတွေ့မိတိုင်းမဲအောင်လိုက်တယောက်ဒေါသပုံထနေမှသာဖြစ်ပါတယ်ထိုအချိန်ဤကိုဒီအတိုင်းဇံမျိုးကြီးလုံနေရမဖြစ်ပဲပြည်သူများသည်အမျိုးသားညီညွတ်ရေးအစိုးရပြည်သူကာကွယ်ရေးတပ်ဖွဲ့များနဲ့ဒိုင်းသားလက်နက်ကိုင်များဘက်ကရပ်တည်လျက်ရှိနေပြီးတနေ့တခြားအင်အားကောင်းလာနေပြီဖြစ်ပါတယ်၎င်းအဖို့ကလုံးနိုင်တဲ့အရာနှစ်ခုသာရှိတယ်လို့သူ့ရဲ့အသိဉာဏ်နဲ့စဉ်းစားထားတဲ့အရာနှစ်ခုသာရှိနေပါတယ်ပထမတစ်ခုကရတရားများလိမ့်ချေပေးရတဲ့ပြက်ပြက်သားသားမကင်တွဲနိုင်ဘူးလို့ယူဆရတဲ့တမူးများကိုအလဲလဲလုပ်ပြရေးပဲဖြစ်ပါတယ်
ထိုအချက်နှစ်ချက်စလုံးကမှုရှုတို့အကောင့်ထဲပေါ်လာနေသည်ကိုအေဗီလာဇန်ကပင်အထင်ရှားတွေ့လာနေရပါတယ်။မြန်မာစစ်တပ်ဟာစစ်တမ်းကြီးစလီကိုအထူးစစ်ဆင်ရေးဘီရိုချောက်ခုနယ်ဖွဲ့စည်းထားပါတယ်။ထို့ပြင်စစ်သည်အင်အားသည်တကယ်တမ်းတွင်ထင်ထားသလောက်မရှိဘဲတသိန်းခွဲခန့်သာရှိနေပြီးလေတပ်နှင့်ရေတပ်ကိုဖယ်ထုတ်မယ်ဆိုရင်ရှေ့တန်းကိုဆေလွတ်နိုင်တဲ့အင်အားကခုနှစ်တောင်းခန့်သာရှိပါ
ตัวเองเตยที่อยากเห็นพวกสิทธาบีลู่เอ๋อหน้าต้องแค่ไหนที่ก็เสียงยิ้มยากกว่ากันด้วยนี่วะเลยทุเรศมาอเมริกาจะกู้ชิมยาจะมาทำอะไรก็ไม่รู้จะจะมีเนื้อสกายแดงที่ตาเจ็ดเวียนพูนเอาเลยสิวะเลยทุกท่านพี่ทุกคนเวทีมีวันพัฒนาที่ตาเมียพี่เวทั่วไปยี่ดีจูดูเจดีมีตาพิโรนัยเดนิทามาสีนี่วะเลยทุกเพียงเสื้ออุจิยาชิมยาดีเลยแต่ตลอดนิสาช่องช่องเนี่ยนิลาจัตุมีพี่ อเมริกาจะมาถ้ากูเล่าทบียารุสินเซนต์ตลาดจัตุมีพี่โลแต่แกเจเนจะได้ยาวอะไรข้าอุตส่าห์มุ่งมั่นไปในโลกเบออามาโมยุ่งพิการน่าไล่เงาตามยาจ้าสิ่งเดียวยาจ้าเส้นลานในบาร์เลยอาณาเต็มบีเต็มเนื้อด้วยสไตล์มโนอุดาเล่เล่ลูกเขยตัวเล่นั่นเท่านั้นเนี่ยออเคสลาตลาดเรามาเป็นอายุกูสาธุลาเกวาร์เล่เท่านั้นมารอจอมเป็นสิทธานาจอมาผู้ชมยัตเตอร์อับบาเวนั่นเท่าเลี้ยวกูยารุสุ่ยเปียงเปล่าเกวาร์เล่นั่นเท่านั้นเนี่ยเอาตัวบาลานเ
ဆစ်စင်ရေးအဆင့်တွင်အမတ်စစ်တဲ့ချင်းမြန်တက်မထားတာကြောင့်တက်မှုအားအရှိတောင်တိုင်းဆစ်ထားနာကြောင့်တိုင်းမှုအဖြစ်ရာထူးတော်မြင့်ပေးခဲ့ပြီးအမတ်၄၄နဲ့ခုနှစ်ဆက်ခွန်တက်မှုများကိုဆစ်စင်ရေးနဲ့မပတ်သက်တဲ့နေရာများကိုပြောင်းရွှေ့ပေးခဲ့ပါတယ်ထို့သောနေရာရွှေ့ပြောင်းခံရသူများသည်မိမြပင်နေရာကောင်းရာသွားစေကမူမဲအောင်လိုင်းရဲ့စာအုပ်ကြီးထဲမှာတော့နာမည်ပြည့်စည်းဝင်သွားခဲ့ပြီး
ဒီနေ့ကျွန်တော်တို့ကြားရတဲ့ဒေါ်လာမြန်မာပြည်သူများအဖို့အန်ဒီရဲ့ပုံများလာရပါတယ်။ဒါကောင်းတော့ဟာမဲရောက်နိုင်ရဲ့စာအုပ်ကြီးထဲမှာနာမည်ကောင်းဝင်စေဖို့ရရင်ဆက်ဆက်လှုပ်လာကြတော့မှာဖြစ်ပါတယ်။ဘာကိုမှလည်းညတာထောက်ထားရကောင်းမှန်သိကြတော့မှာမဟုတ်ပဲရှူးတိုက်လှုပ်လိုက်တော့ခွေးများပါမှာဖြစ်လာမှာသိကြပါတယ်။2023ဇန်နဝါရီလမှာမေလလယ်အထိ ဘိုမူဂျီအဆင့်၄ဦးဒူဘိုမူဂျီအဆင့်၆ဦးနဲ့ဘိုမူအဆင့်၁ဦးစုစုပေါင်း၂၀ဦးဆင့်မြေပြည်မှာဆုံးရှုံးသွားခဲ့ပါတယ်။ဤဒီကနည်းနည်းနော်နော်ဆုံးရှုံးမှုမဟုတ်လို့ဆိုရမှာဖြစ်ပါတယ်။ယခုတင်ပြချက်ဟာဝါရှင်တန်ရှိနေရှင်နယ်စကောလိပ်မှာဘာမောက်ခဇာခါရီအဘူဇာရဲ့ဆောင်းပါးကိုကိုးကားတင်ပြထားခြင်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုဒီကဟီရိုရှိမားမှာကျင်းပနေတဲ့ G7 အာဆီယံဥက္ကဋ္ဌဖြစ်သူအင်ဒိုနီးရှားသမ္မတဂျိုကိုဝီအားဖိတ်ကြားလာသဖြင့်မြန်မာရေးကိုအဓိကထားတင်ပြဆွေးနွေးသွားမယ်လို့သိရပါတယ်။ဂျိုကိုဝီကပြည်ထောင်အဖြစ်ရှင်းနိုင်ရေးအတွက်စစ်အာဏာသိမ်းအဖွဲ့အပါဝင်အဓိကပါဝင်သက်ဆိုင်နေသူများနဲ့ ထိတွေ့ဆွေးနွေးသွားရေးကို G7သို့တင်ပြမယ်လို့ယူဆရပါတယ်။ရင်းသည့်စစ်ကောင်စီကိုအတိမတ်ပြုခြင်းမျိုးမဟုတ်ပဲအလုပ်ဖြစ်ရန်သာဖြစ်တယ်လို့မေလ၁၀ရက်နေ့မှာထုတ်ဖော်ပြောဆိုခဲ့ပြီးဖြစ်ပါတယ်။အာဆီယံအပါဝင်နိုင်ငံများကမြန်မာရည်သည့်ဒီမိုကရေစီတောင်းဆိုနေခြင်းမဟုတ်ပဲ မိမိတို့အပေါ်ဖက်ဆစ်ဆန်ဆန်လက်နက်နဲ့နိုင်ချင်းအုပ်ချုပ်နေသူများကိုတွန်းလှန်နေခြင်းဆိုတာကိုလက်မခံနိုင်ဖြစ်နေကြဆဲပဲဖြစ်ပါတယ်။၎င်းတို့ဖို့ကောင်းရှုပ်စရာပြဿနာတစ်ခုကမိသည့်နေနဲ့မဆိုဖြည့်ရှင်းသွားနိုင်မှုသာကမူးရှုလို့ဖြစ်လာနေပါတယ်။၎င်းတို့ဖို့ဒဘိုဘာကင်ခေါ်မကောင်းဆိုးဝါးများနဲ့အဘေးယူလို့ဖို့ဝင်လေးကြတော့မှာမဟုတ်ပေ။မရောက်နိုင်ဘက်ကတော့တရုတ်ရဲ့
ตอนนี้เอ้าสมัยปากกาเย่ตาลาดีเนี่ยมียาทุกสังคมหาลีเดตัวงวยเปลี่ยนเปลี่ยวกว่าตัวมาตาผิดไปเลยปีดูโรยคู่กันตอนนั้นเสมาเช้าอย่างมี